영이 되고 권하나니 이기하니 사모하니 예수 일제기도해라 아멘 아멘 Maybe.
ဒီကနေ့
အမေရဲ့လက်ဆောင်ပါပဲဟုတ်တယ်ပါအမေနဲ့ပြည့်နေခြင်းကြီးရဲ့ဘုံမနာတဲ့ဒီနေ့မှာမချက်ပါနဲ့အင်းကြီးတွေတုတ်တင်ပေးရတာအမေနဲ့ဒီတော့အတိတ်ကျတဲ့သာသမီတိုင်းအတွက်အလို့ဆိုတဲ့သေကလုံးနဲ့ပတ်သက်လာတယ်အဖေနဲ့အမေဘယ်သူစီက
¿Qué
Mata
Todo lo que yo siento en el culto, se me movió un montón.
Yeah.
ိတ်တွေကတော့မင်းတို့ကိုယ်တိုင်ပြုတာတော့လည်းပုံနဲ့ပုံနဲ့ခဏခဏအဲ့ဒါလေသတိမှတ်တာကိုယ်ကျင့်ပါတဲ့တရားဝင်ဟုတ်ပါဘူးဘယ်လက်ကလဲခဏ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 နေ့စဉ်နေ့တိုင်းမိမိကြိုးစားတဲ့ဒါနကောင်းမှုကုသိုလ်ဒီဘဝသမတော်အတွက်မိကောင်းစီတော့မှာပဲခဏခဏမိမိကိုယ်တိုင်ပြုတာလေသီလကုသိုလ်သောက်တည်ခြင်းဆုံးတဲ့သီလကုသိုလ်ဒီခဏခဏပြုရင်ဘဝသာသနာအတွက်မိကောင်းပါပဲအရေးကြီးဆုံးကတော့ကိုယ်တိုင်ခဏခဏအချိန်ချင်းတက်တဲ့ရှင်းပတ်စားတဲ့ภาวนาคุตโตก็တော့ပြည့်တယ်သန္တာဆိုတာဟောဘဝဆိုတာတော့မဆောင်ပါနဲ့ဒီကောင်ကပြင်မဲ့စိတ်ရဲ့ဉာဏ်ဉာဏ်ရုပ်ရဲ့ဉာဏ်ဉာဏ်ကိုပြီးပါလိမ့်မယ်ဒီတော့တောင်းဆုံးမိတ်ဆွေကတော့ပြည့်တယ်သန္တာခရီးအတွက်ဂျိုလာမတော်လားဟုတ်ပါရဲ့ဒီမှာတသမိတ်ရဲ့ဘေးကောင်ကသူတို့ကျေးဇူးတင်ဖို့တော့ကောင်းတယ်ကုသိုလ်ရဲ့ကြောင့်များစွာပြုတ်ဝင်မယ်ဘုန်းကြီးတို့လည်းဒီစက္ကလုံးလေးဒီပါဠိမှာတော့တွေ့တာအားလည်းဟောပါလေဒါသာသီလဘာဝနာတရားများဒီမိမိရဲ့ဘဝသံသရာခဏကြီးအတွက်အကောင်းဆုံးသိရှိပါဟောပါသို့တော့ပုဏ္ဏပုဏ္ဏတရားကသနာဆိုတဲ့ပါဠိကျမ်းတော်မှာပုဏ္ဏပုဏ္ဏအခြေအနေအပေါ်မှာခဏခဏတရားကသနာကိုယ်ရင်ပြုထားတဲ့ကောင်းမှုကုသိုလ်တည်ရှိလားဒါသာကုသိုလ်တွေပြုထားတာမရှိဘူးလားကဲဒါသာကုသိုလ်တွေပြုတယ်လို့သီလကုသိုလ်တွေရောသောက်ပြီးကျင့်သုံးတာမရှိဘူးလားအနာရတိလာဒိယံကအာကောင်ပဒိယတာပိလာသီလအာကောင်နဲ့ဆိုတော့ okay right ပါလိုက်တာဒါပေမဲ့ကုသနာမှာဒါနာကုသိုလ်နဲ့သီလကုသိုလ်မရကမရဘူးဩဒါနာကုသိုလ်ဒါနာကုသိုလ်ဆိုတော့မပြီးသေးနဲ့ညာကိုလူကြီးဆိုရဲကကိုယ့်ဘာပဲလဲဣတိယပိလာထုံသင်ရဆိုရင်တကယ်မဝင်အောင်လားညာလက်ဆိုရင်ဆိုရင်မဝင်အောင်လားကုသနာဒါနာပြီးမလုပ်အောင်လားသီလကုသိုလ်ဣတိယပါဒံလို့ပြောပါဘုရား။ဆက်ပါလို့အားနေ။ပြန်လိုက်ခဲ့ဒါနာအားရတော့လောဘတဏှာနဲ့ငါအာလို့ဆွဲတာကိုစွန့်နိုင်ခဲ့ပါရဲ့ခင်ဗျာ။သီလအားရတော့ဉာဏ်ဝနဲ့တော့တဲ့တကောလုံးရှင်ခြင်းမှာဟောဤကာယကံယုံကလေးကလွန်ပြိုးမဲ့အမှုနဲ့ဝစီကံတုံကလေးကလွန်ပြိုးမဲ့အမှု။သာလေးတစ်ခုကြီးုံနဲ့ရပြီ။ဆက်ခဲ့တာ။ဘာလို့လဲ။ဟမ်။ဘုရားကဘာညာကဲခြေလေးကတော့တတ်ရောက်တယ်။တက်ပြည့်တဲ့ဘယ်လိုတက်တာလဲ။ဒီကဘသွားရပြီလားဟုတ်လား။မှန်ပါဗျာ။ဘာလို့လဲ။အဲမတော်တော်တော်ကြီးကြီးကြီးလားဒီကခင်ရမရဘူးလား။မှန်ပါဗျာ။တော့အဲ့ဘရိတ်ကမင်းလိုက်အမြဲတမ်းပေါက်နေတာကောင်းတယ်။မှန်ပါဗျာ။ဒီကပေါက်ကဲတက်လိုက်ကားရဲ့ဘရိတ်ပေါက်မှအတည်းမယူဘူးလား။အမလီအဲ့ပရိယအတူတူဒီပရိပောက်သွားရင်ပရိသတ်ရဲ့ဘုဘဝအတွက်ဘိကောင်းတင်တော်ဖြစ်သွားမှာပါ။ဖြစ်သွားပါဘူး။ကာပောက်ရင်ရောက်ရင်ကြာလို့ပဲဒီမှာလဲဒါနာလေးတစ်ခုနဲ့မောင်းမှန်းသွားတဲ့သီလပရိပောက်မှာလည်းမောင်းပြီးမောင်းပြီးမောင်းပြီးပရိသတ်ကြီးရောက်ရဲ့မကြအောင်လား။ဖြစ်ပါပါဘုရား။ဒီရောက်တဲ့။ဖြစ်ပါပါဘုရား။ဟာဒီဦးကြီးကပြောဘူး။ဟုတ်လား။ဒီဦးကြီးကမူမဲကြီးကကျတော့အညာတို့ပြန်ရှင်းပိုင်းနေပြော။ဟုတ်လား။အဲ့တော့ပရိသတ်ရဲ့အင်းနာသာသာကုသိုလ်ရင်ဘိကောင်းစွာဖြင့်ယူနေကြရတာအာနာဘောတော့ကောင်းတယ်မျက်နှာဘောတော့ကောင်းတယ်တိလာကုသိုလ်တရားမှမတော်တဲ့တိလာကျတော့ဘုသူတို့လည်းပဲမမပြရတာလည်းမဟုတ်ဘူးသူတို့လည်းမမမရဘူးတော့တိလာကုသိုလ်တရားမှမကောင်းတဲ့ဒါဖြစ်လို့၅ပါးလေးကိုချိုးချိုးနေတာလေသိတဲ့အဲ့ဒါပါပြောပါညာဘောလေးတရားလေးပြောတယ်ပြောတယ်ကဘုန်းကြီးကရေးတာတယ်ကုမတော်ကတိလာဆောင်နိုင်ပါတော့ရေးတာတယ်ဟာအဲ့ဒီဥပမာတော့တိလာတော့အဲ့ဒီဥပမာတော့ငါတော့မတော့လို့လို့ရပါတယ်။ဒီကပြားတော့ဥပမာတော့လည်းရှိတာ။ဟုတ်ပါဘူးခေါ်လုံးကပြည်သားရေးစားတယ်ရယ်များတော့အစာကြီးသေးဆောင်တာအခုအစာကြီးသေးရအောင်ဘဝပဲဘောရှိတယ်။ဥပမာတော့လည်းဟုတ်ပါဘူးပြည်သားရေးညာလုံးကမတော့နေပါရဲ့မတကင်းညာတော့ရှာရနေပြီ။ဥပမာတော့မှတိလာတော့ပဲလေအဲ့ဒီတိလာပြတ်လာပလိုက်တော့လေးလေမရှိတာမကောင်းဘူးလား။ဒါသာပါတော့ကဒါနာနဲ့သီလသီလပါတဲ့တရားမှမကောင်းမဲ့လို့ပြောနေတာကျင်းကြီးလို့ထားတယ်။ဘာဝနာတရားတော်တော်လေးပြီးပါပြီ။ပြီးပါပါဗျာ။တော်တော်များများကပြင်းတယ်တရားပွဲတွေကျင်းပါတာဟာရေဘုံတော့ရေဘုံမပေါ့တဏှာလုံးတရားပွဲတွေပေါ်လိုက်တာ။ဘာဝနာအကြောင်းပြောင်းဟောမဲ့တယ်တော်တော်များများကြိုက်မှာမကြိုက်ဘူး။ပါမန်ဒီကကျုပ်ကပြောတယ်ဒ
ဟုတ်ပါရဲ့။ဒါကြောင့်အာလောကဒုက္ခနာဘောဓရောမြေအတွက်ကျိုးခြင်းတို့နှစ်သာရေကမိနေတဲ့ဒီစကားအာလောကဒီကနေ့စတင်လို့နာကြရပါပြီ။ဝိသောဒနာဘုံပြုတဲ့မြတ်ကြီးကဘုရားဆောင်တော်ပဲမဟုတ်ပါဘူး။နောက်ကြောင့်ဟောရင်အဆိုးနဲ့ရှင်းပြီးကောင်းလား။ဟုတ်ပါရဲ့။
conmigo. Ahora, que te da una empresa de que había un hombre, la parte de que una pared. Y tú has ido a hacerlo, no me llega a pedir, ¿eh? Y mire, lo que tiene que ir, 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 Oh.